အင်းဆိုဒီမှာကျွန်တော်တို့ရဲ့လက်ရှိဘဝကိုပုံမှန်ကောင်းမွန်စေနိုင်တဲ့အရာပဲဖြစ်ပါတယ်ရန်ကုန်မြို့စမ်းချောင်းမြို့နယ်ကလင်းလုံးပင်ပရိယတ်တိစာတင်တိုင်းမှာနေ့စဉ်အလှူတစ်ခုရှိပါတယ်ကျောင်းရှိတန်ဃာတော်တွေစွန့်ခံထွက်ပြီးရလာတဲ့စွန့်နဲ့ဟင်းတွေကိုဆင်းရဲတဲ့သူတွေအတွက်နေ့စဉ်ပြန်လည်စွန့်ပေးနေတာပါအထူးသဖြင့်တော့လင်းလုံးမင်စာတင်တိုက်အနီးမှာတည်ရှိတဲ့ကြီးမနိုင်ဘူတာအနီးတစ်ဝိုက်မှာနေထိုင်တဲ့လူတွေဟာဒီကျောင်းကပြန်စွန့်တဲ့အစားအသောက်တွေကိုမှီခိုနေရတာပါဒါမှဒီကျောင်းမှာဘုံကြီးအရင်ပဒင်းတောင်းတော်မူတဲ့ဗရဏဥဒ္ဓမဆရာရန်ကုန်တိုင်းတန်ဃာမှာနိုင်ကဥက္ကရာဆရာအဲ့ဆရာတော်ဘုရားရဲ့လက်ထက်မှာဆုံးကုန်နေရအမတန်ပေါများဘုန်းကြီးလက်ထက်မှာလည်းလင်းလုံးမင်းကျောင်းတိုင်းမှာဆုံးကုန်နေရအမတန်ပေါများကြသို့တော့ပထမဘုန်းကြီးလက်ထက်ဘုန်းကြီးရဲ့အရင်ကျောင်းထိုင်သွားတဲ့ဆရာတော်ဘုရားကဆုံးကုန်နေပို့လာတာကိုအလဟတ္တမဖြစ်အောင်ဆိုပြီးတော့ဒါတောင်းနေတဲ့ပုဂ္ဂိုလ်တွေဒုက္ခရောက်နေတဲ့ပုဂ္ဂိုလ်တွေကိုဆုံးအောင်ဟင်းအောင်အဲဒီခြေမနိုင်ဘူတာနာကိုဒါကတော့တွေးကြရတယ်အဒီမှာနေ့စဉ်ဝင်ရပေါ့နေခင်းမှာ17နာရီလောက်ဝင်17နာရီခွဲလောက်ဝင်ကြတာပေါ့အခုဆိုအဲ့ဒါဆိုဆင်းရဲအစာရည်သာနဲ့ဆင်းရဲဒုက္ခရောက်နေတဲ့ပုံပုံတွေလာတောင်းနေတဲ့ပုံပုံတွေဒုက္ခိတပုံပုံအဲ့ဒီအားလုံးကိုဒါဝင်ကျောင်းလိုက်ကတန်ဃာတော်တွေဖုံးပေးပြီးတာနဲ့ထမင်းနဲ့ဟင်းတွေကိုလှဲနဲ့တင်ဆောင်ပြီးဆင်းရဲတဲ့သူတွေကိုနေ့စဉ်ဝေငှပေးနေတာပါမနောင်နဲ့တောင်းချက်ပါဘူးဘယ်လိုဖြစ်လဲများနေတဲ့ဟာကိုယူပါလားငဲတော့လူနေကြတယ်များတော့မင်းကြီးကဒီတော့ဒီတော့အဲ့ဘာပုံပြမှာငါတော့ဘာလို့ဒီဘာလို့ဆိုတော့ကြောက်ရတာတပူရောမလဲဟင်မောလာကိုင်းနေတော့ဟဲ့ငဲရောင်းနာရောလူကြီးကြီးရဲ့အာရင်တော့လောက်တော့လင်းလုံးမင်းကျောင်းလိုက်ကပိုရှန်စွန့်နေဟင်းတွေကိုမရှိဆင်းရဲသားတွေကိုပြန်လည်စွန့်ပေးနေတာဟာအခုဆိုရင်ဆယ်စုနှစ်တစ်ခုကိုကျော်လွန်ခဲ့ပြီဖြစ်ပါတယ်